စီကံပိုင်းဆိုင်ရာလိုက်နာမှုအားနည်းခဲ့တာကြောင့်လေယူစင်တင်းလူစင်းကနေကြုံမင်းဦးကိုထုတ်ပယ်လိုက်ကြောင်းသိရပါတယ်မြန်မာလေယူစင်တင်းဟာနိုင်ငံတကာခြေဆံပွဲဖြစ်နီပေါ်တင်းနဲ့ရှင်တိုင်ကစားရန်ရှိနေပါတယ်အဆိုပါပွဲစဉ်အတွက်ဒီပါရောက်မြန်မာကစားသမားအများပြားကိုပြန်လည်ခေါ်ယူခဲ့ပြီးလေ့ကျင့်မှုများပြုလုပ်နေခဲ့ပါတယ်နီပေါ်တင်းနဲ့ခြေဆံပွဲမတိုင်ခင် ပွဲကျူချီဆန်းပွဲဖြစ်မြန်မာလေးစင်တင်ဟာ ISPE အတင်းနဲ့ခြေဆန်းပွဲကစားရမှာငဘူးဂိုးမရှိဖြစ်အနိုင်ရရှိခဲ့ပါတယ်အဆိုပါပွဲစဉ်ဟာမြန်မာအတင်းချင်းချင်းခြေဆန်းပွဲဖြစ်ပေမဲ့ကျုံမင်းဦးကတော့၎င်းရဲ့စိတ်လိုက်မှန်ပါပြုမှုကြောင့်အမိကပြထုတ်ပယ်ခံခဲ့ရပါတယ်ဒါအပြင်ကျုံမင်းဦးဟာအိန္ဒိယနိုင်ငံကအင်းရှင်အဖြစ်လက်ခံကျင်းပါတဲ့ တောင်းနိုင်ငံဖိတ်ခေါ်ဖလားဘောလုံးပြိုင်ပွဲကာဂျီစတန်နှင့်ပွဲစဉ်မှာပွဲကစားချင်း86မိနစ်မှာရန်နိုင်ဦးနှင့်လူစားလဲရတွင်လဲလူစားလဲရကိုလက်မခံတဲ့အပြုမှုဖြစ်ဂွင်းအတွင်းမှာပဲဒေါတာပေါက်ကွဲနေခဲ့ပြီးအသင်းဖော်များဝိုင်းဝန်းဖြန့်ဖြေးပေးခဲ့ရပါသေးတယ်။ယခုအခါမှာလဲစီကံပိုင်းဆိုင်ရာပြဿနာတချို့ကြောင့်ကျုံမင်းဦးကိုနီပေါ်တင်းနှင့်ခြေဆန်းပွဲအတွက် ရွေးချယ်ထားတဲ့မြန်မာလေးစင်တင်ရဲ့လူစင်းကနေထုတ်ပယ်လိုက်ကြောင်းသိရပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။